အားလုံးပဲမင်္ဂလာပါခင်ဗျာ For Your Skill Computer Training Center နေပြီးတော့အားလုံးကိုကျေးဇူးလိုက်ပါတယ်ကျွန်တော်ဒီနေ့ share လုပ်ပေးမှာတော့ကိုယ့်ရဲ့ computer မှာလိုအပ်တဲ့ software တွေကိုဖြည့်ချင်တဲ့ software တွေကိုဘယ်လိုအလွယ်တကူနဲ့ uninstall လုပ်လို့ရမလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ share လုပ်ပေးချင်ပါတယ်ဒီ video လေးတစ်ပုဒ်ပြီးဆုံးသွားတဲ့အခါမှာမိတ်ဆွေတို့ရဲ့ skill တစ်ခု knowledge တစ်ခုတိုးသွားမယ်လို့ကျွန်တော်ရေးရေးအားမခံပါတယ်အဲဆိုရင်တော့ကျွန်တော်တို့စလိုက်ကြအောင်ကျွန်တော်တို့အရင်ဆုံး setting ထဲကိုသွားမယ်အဲ့တော့ကျွန်တော်တို့ server မှာ ctdin setting ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့ apps s ဆိုတဲ့ကျွန်တော်တို့ဒီ category တွေကိုကျွန်တော်ဝင်လိုက်မယ်အဲ့ပြီးတော့ကျွန်တော်တို့အမှာဒီ cursor လေးချပြီးတော့ရိုက်ရှာမယ်ပေါ့နော်ကိုဖြည့်ချင်တဲ့ software ကျွန်တော်ဒီမှာ Telegram software တွေကိုဖြည့်ပြအောင်ဖြစ်ပါတယ်အမှာကျွန်တော်တို့ uninstall လုပ်လိုက်မယ်အဲ့ဆိုရင်တော့ကျွန်တော်တို့ဒီ uninstall လုပ်လာဆိုပြီးတော့တွားပြီးရပါကျွန်တော်ဒီမှာ okay နှိပ်လိုက်တာနဲ့ဒီ Telegram software လေးကကိုယ့် set ထဲမှာရှိမှာမဟုတ်တော့ပါဘူးအဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးများကြီးတင်ရှိပါတယ်ဒီဗီဒီယိုလေးပြီးဆုံးသွားတဲ့အခါမှာမိတ်ဆွေတို့အတွက် skill တစ်ခု knowledge တစ်ခုတိုးသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီလိုဗီဒီယိုလေးကိုအများနဲ့ step ပေးပါအောင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်သွားပေးပါအောင်ဗီဒီယိုအသစ်တင်တဲ့ရှိနိုင်မှုအတွက် notification လေးကိုလည်းနှိပ်သွားပေးပါအောင်လို့ကျွန်တော်ဘက်ကပြတိုက်ရခံလိုက်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်နိုင်ပါစေခင်ဗျာ